အမောင်ပညာရှိအမတ်မျက်စိနဲ့မြင်လိုက်ရောနားနဲ့ကြားလိုက်ရောနဲ့ဒါဟာရန်သူပဲဒါဟာမိတ်ဆွေပဲလို့ခွဲခြားသိနိုင်တဲ့လက္ခဏာတော့ကိုပြောပြတော့မှာပါအားလုံးမင်္ဂလာပါရွှေဒုက္ခယရနာ channel နေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်နော်ဒီနေ့မှာတော့မျက်စိနဲ့မြင်လိုက်ကြည့်လိုက်ရောနားနဲ့အတန်ကိုကြားလိုက်ရောနဲ့ဒါဟာရန်သူပဲဒါဟာမိတ်ဆွေပဲလို့ခွဲခြားသိနိုင်တဲ့950ဇတ်တော်မှာလာရှိတဲ့မိတ္တာမိတ္တဇတ်တော်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီဇာလန်းလေးကိုမစခင်ရွှေဒုက္ခယရနာ channel ကို subscribe လေးတစ်ချက်လောက်နှိပ်ခဲ့ပေးပါဦးနော်ကဲဒါဆိုလို့ရှိရင်တော့အစီအစဉ်လေးကိုစလိုက်ကြအောင်ပါကာရုံကဂေါရမမြတ်စွာဘုရားရှင်တာဝတိပီဇေတဝန်ကျောင်းတော်မှာသတင်းသုံးတော်မူစဉ်အခါတုန်းကတာဝတိပီမှာဂေါသနာမင်းကြီးဌိနန်းဆုဆံတော်မူခဲ့ပါတယ်ဂေါသနာမင်းကြီးမှာပညာရှိဒုက္ခမေအမတ်တယောက်ရှိခဲ့ပါတယ်ပညာရှိဒုက္ခမေအမတ်ဟာဂေါသနာမင်းကြီးရဲ့အပေါ်မှာသစ္စာစောင့်တည်သူအမတ်တယောက်လည်းဖြစ်ခဲ့ပါတယ်ကောသလမင်းကြီးဟာပညာရှိဒုက္ခမေအမတ်နဲ့အကျွမ်းတဝင်နေထိုင်ပြောဆိုဆက်ဆံနေတာကိုအခြားသောအမတ်များကမနာလိုဝင်တို့မကြည့်လို့မမြင်လို့များဖြစ်လို့လာကြပါတော့တယ်ကောသလမင်းကြီးဟာအမတ်များစွာနဲ့ဆွေးနွေးတိုင်ပင်ပြောဆိုကြရမှာအခြားသောအမတ်များကပညာရှိဒုက္ခမေအမတ်ပြောဆိုဆွေးနွေးတဲ့စကားများကိုပယ်ဖျက်ကာကောသလမင်းကြီးယုံမှတန်တရားဖြစ်စီမဲ့စကားများကိုသာစောက်တင်ကြပါတော့လေအခြားသောအမတ်များဟာကောသလမင်းကြီးထံအခါစားဝင်ရောက်ကြသည့်အခါတိုင်းပညာရှိဒုက္ခမေအမတ်ရဲ့အပြစ်များကိုလှုပ်ကြံပြောဆိုပြီးကောသလမင်းကြီးနဲ့ပညာရှိဒုက္ခမေမတ်တို့ကြားမေတ္တာပြည့်စိတ်ဝမ်းကွဲစီမဲ့ဂုံချောစကားများကိုသာစောက်တင်ကြပါတော့လေအခြားသောအမတ်များရဲ့ဂုံချောစကားများကိုကြားရပန်များလာတဲ့ကောသလမင်းကြီးဟာဒုက္ခမေပညာရှိအမတ်ပေါ်မှာယုံမှတန်တရားစင်များဝင်လို့လာပါတော့လေအဲဒီကမှာတော့ကောသလမင်းကြီးဟာပညာရှိဒုက္ခမေအမတ်ရဲ့အနေအထိုင်အပြောအဆိုဆက်ဆံပုံကိုနေ့စဉ်နဲ့အမျှဆိုသလိုလေ့လာပါတော့လဲပညာရှိဒုက္ခမေအမတ်ရဲ့အပြစ်တစ်စုံတစ်ရာမှမတွေ့ကြရပါဘူးအဲဒီကမှာတော့ကောသလမင်းကြီးဟာအင်းဒီတိုင်းတော့မဖြစ်ပြီဘူးမြင်ယုံကြားယုံနဲ့ဒါရန်သူဒါမိတ်ဆွေဆိုတာကိုချက်ချင်းသိနိုင်တဲ့ရန်သူလက္ခဏာမိတ်ဆွေလက္ခဏာတွေကိုဂေါရမမြတ်စွာဘုရားရှင်တန်မေးလျှောက်ကနာယူမှတ်သားဦးမှာပဲအဲဒီကမှာတော့ကောသလမင်းကြီးဟာမျက်စိနဲ့မြင်လိုက်ကြည့်လိုက်ရုံနားနဲ့အတန်ကိုကြားလိုက်ရုံနဲ့ဒါဟာရန်သူပဲဒါမိတ်ဆွေပဲလို့ချက်ချင်းခွဲခြားသိနိုင်တဲ့ရန်သူလက္ခဏာမိတ်ဆွေလက္ခဏာတို့ကိုဇေတွင်ကျောင်းတော်မှာသတင်းသုံးတော်မူတဲ့ဂေါရမမြတ်စွာဘုရားရှင်ထံမှာတောင်းရောက်ကာမေးလျှောက်ပါတော့လေအဲဒီခါမှာတော့ဂေါရမမြတ်စွာဘုရားရှင်ဟာအရှင်မင်းကြီးမျက်စိနဲ့မြင်လိုက်ကြည့်လိုက်ရုံနားနဲ့အတန်ကိုကြားလိုက်ရုံနဲ့ဒါဟာရန်သူပဲဒါဟာမိတ်ဆွေပဲလို့ခွဲခြားသိနိုင်တဲ့ရန်သူလက္ခဏာမိတ်ဆွေလက္ခဏာတို့ကိုအိုးလွန်လေပြီးသောအတိတ်ဘဝတစ်ခုက
ရန်သူလက္ခဏာမိတ်ဆွေလက္ခဏာတို့ကိုပြမရမင်းကြီးကိုဟောပြခဲ့ပြီးပြီလို့မိန့်တော်မူကလွန်လည်ပြီးသောဘဝတစ်ခုကရန်သူလက္ခဏာမိတ်ဆွေလက္ခဏာတို့ကိုဒီလိုဆက်လက်ဟောပြခဲ့ပါတော့လေတခါတော့ကဗာရာဏသီပြည်မှာဗျမရမင်းကြီးထိနန်းစိုးစံတော်မူစဉ်အခါတော့ဗျမရမင်းကြီးနဲ့ပညာရှိသူခမေလို့ရဲ့အကြာယုံမတန်တရားဖြစ်စီမဲ့စကားများကိုအခြားသောအမှန်များကဂုံချောစကားများကိုသာဆောက်တင်ကြပါတော့တယ်အဲဒီခါမှာတော့ဗျမရမင်းကြီးဟာပညာရှိသူခမေအမှတ်ကိုရန်သူမိတ်ဆွေခွဲခြားသိနိုင်တဲ့လက္ခဏာတို့ကိုမိပါတော့လေအမောင်ပညာရှိအမတ်မျက်စိနဲ့မြင်လိုက်ရောနားနဲ့ကြားလိုက်ရောနဲ့ဒါဟာရန်သူပဲဒါဟာမိတ်ဆွေပဲလို့ခွဲခြားသိနိုင်တဲ့လက္ခဏာတို့ကိုပြောပြတော်မူပါအဲဒီကမှာတော့ပညာရှိဒုက္ခမေအမတ်ဟာရန်သူလက္ခဏာမိတ်ဆွေလက္ခဏာတို့ကိုခွဲခြားသိဖို့ရန်ရှိဥစွာရန်သူလက္ခဏာတို့ကိုဒီလိုစောင့်တင်ခဲ့ပါတော့မယ်ရှင်မင်းကြီးဥစွာပရမရန်သူလက္ခဏာ16ပါးကိုစောင့်တင်ပြရစီနံပါတ်1ကတော့ရှင်မင်းကြီးမိမိကိုမြင်လဲမပြုံးနိုင်မဆွနိုင်ဖြစ်နေတဲ့သူဟာရန်သူပဲဖြစ်ပါလေနဘနကတော့အရှင်မင်းကြီးမိမိကိုမြင်လဲနှလုံးမသားရဖြစ်နေတဲ့သူဟာမိမိရဲ့ရန်သူပဲဖြစ်ပါလေနဘ3ကတော့အရှင်မင်းကြီးမိမိကိုမြင်လဲမျက်နှာလွှဲကမမြင်ချင်အောင်စောင်းနေတတ်တဲ့သူဟာရန်သူပဲဖြစ်ပါလေနံပါတ်၄ကတော့အရှင်မင်းကြီးမိမိလို့သမျှကိုစန့်ကျင်ပဲလို့အမြဲတမ်းကန့်ကွက်နေတဲ့သူဟာရန်သူပဲဖြစ်ပါလေ။နံပါတ်၅အရှင်မင်းကြီးမိမိကိုမလိုလားသူမိမိကိုမုန်းသူမိမိရဲ့ရန်သူတွေနဲ့ပေါင်းသင်းနေထိုင်တဲ့သူဟာမိမိရဲ့ရန်သူပဲဖြစ်ပါလေ။နံပါတ်6ကတော့အရှင်မင်းကြီးမိမိရဲ့မိတ်ဆွေတွေကိုစောင့်ရှားပြီးတော့နေတတ်တဲ့သူဟာမိမိရဲ့ရန်သူပဲဖြစ်ပါလေ။နံပါတ်7ကတော့အရှင်မင်းကြီးမိမိဟာချီးမွမ်းစကားပြောဆိုရင်မလိုလားပဲဟန်တာကန့်ကွက်နေတဲ့သူဟာမိမိရဲ့ရန်သူပဲဖြစ်ပါလေ။နံပါတ်6ကတော့အရှင်မင်းကြီးမိမိအားမကောင်းပြောသူဆက်ဆိုသူတို့ကိုအမြဲတမ်းလက်ကိုဩဘာပေးပြီးတော့ချင်းမှန်စကားပြောဆိုနေတဲ့သူဟာမိမိရဲ့ရန်သူပဲဖြစ်ပါလေ။နံပါတ်9ကတော့အရှင်မင်းကြီးမိမိအားသူ့ရဲ့လေးဝဲချက်စကားကိုမပြောကြဘဲရင်ကုန်နှုတ်ပိတ်နေတဲ့သူဟာမိမိရဲ့ရန်သူပဲဖြစ်ပါလေ။နံပါတ်10ကတော့အရှင်မင်းကြီးမိမိလေးဝဲစကားကိုခြံဝင်းနေတဲ့သူဟာမိမိရဲ့ရန်သူပဲဖြစ်ပါလေ။နံပါတ်11ကတော့အရှင်မင်းကြီးမိမိလို့သမျှကိုမချီးမွမ်းမဲနဲ့အမြဲတမ်းအပြစ်ရှာပြီးတော့ပြောဆိုနေတဲ့သူဟာမိမိရဲ့ရန်သူပဲဖြစ်ပါလေ။နံပါတ်7ကတော့အရှင်မင်းကြီးမိမိရဲ့ဉာဏ်ပညာအစွမ်းစာတွေကိုမချီးမွမ်းမဲအမြဲတမ်းကဲ့ရဲ့အပြစ်ပြောနေသူဟာမိမိရဲ့ရန်သူပဲဖြစ်ပါလေ။နံပါတ်13ကတော့အရှင်မင်းကြီးမိမိစီးပွားကိုဆုပ်ယုပ်လင်းဝမ်းမြောက်ဝမ်းသာဖြစ်နေတဲ့သူဟာမိမိရဲ့ရန်သူပဲဖြစ်ပါလေ။
နံပါတ်14ကတော့အရှင်မင်းကြီးမိမိစီပါတိုးတက်လာသည်ကိုမနှက်သက်မကြည့်ရဲ့မမြင်ရလို့သူဟာမိမိရဲ့ရန်သူပဲဖြစ်ပါတယ်နံပါတ်15ကတော့အရှင်မင်းကြီးအစားကောင်းစားနေရတဲ့အချိန်မှာမိမိကိုသတိမရဘဲနဲ့စားနေတဲ့သူဟာမိမိရဲ့ရန်သူပဲဖြစ်ပါလေ နံပါတ်16ကတော့အရှင်မင်းကြီးမိမိဆင်းရဲဒုက္ခရောက်နေတဲ့အခါမဆောက်ရှောက်ပဲမကြားသလိုမမြင်သလိုရှောင်ကွင်းနေတဲ့သူဟာမိမိရဲ့ရန်သူပဲဖြစ်ပါလေ ယေသုမင်းကြီးဒီလက္ခဏာ16ရပ်တို့ဟာရန်သူရဲ့လက္ခဏာများဖြစ်ပါလေ ယေသုမင်းကြီးဆက်လက်ပြီးတော့မိတ်ဆွေအင်္ဂါလက္ခဏာ16ချက်တို့ကိုရှင်းတင်ပြရစီမိတ်ဆွေလက္ခဏာအင်္ဂါ16ချက်တို့ကတော့နံပါတ်1ရှင်မင်းကြီးကွဲကွာနေသောအဆွေခင်မုန်းကိုတရိယာနေရတဲ့သူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါတယ်နံပါတ်2ကတော့အရှင်မင်းကြီးတွေ့တဲ့အခါမှာအာရဝန္တာစီးကြိုတဲ့သူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါတယ်နံပါတ်3ကတော့အရှင်မင်းကြီးမိမိရဲ့ကြည်သာရှင်လန်းနှစ်သက်ပြုံးပြောနေတာကိုအမြန်ကြည့်လို့မြင်လို့ဆန္ဒရှိနေတဲ့သူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါလေ နံပါတ်4ကတော့အရှင်မင်းကြီးမိမိရဲ့စကားကိုနှစ်သက်ကြားနာလို့သူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါလေနံပါတ်5ကတော့အရှင်မင်းကြီးမိမိရဲ့အပေါင်းအသင်းတို့ကိုပေါင်းသင်းဆက်ဆံနေထိုင်နေသူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါတယ်နံပါတ်6ကတော့အရှင်မင်းကြီးမိမိရဲ့ရန်သူတို့ကိုမပေါင်းသင်းပဲရှောင်ကွင်းနေသူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါတယ်နံပါတ်9ကတော့အရှင်မင်းကြီးမိမိအပေါ်မကောင်းပြောသူတို့ကိုကန့်ကွက်တားမြစ်တဲ့သူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါတယ်နံပါတ်10ကတော့အရှင်မင်းကြီးမိမိအားကျေးဇူးစကားပြောဆိုသူတို့ကိုချီးမွမ်းစကားဆက်ပြီးတော့ပြောတဲ့သူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါတယ်နံပါတ်9ကတော့အရှင်မင်းကြီးမိတ်ဆွေဟာသူ့ရဲ့လွတ်ရွေစကားကိုပြောကြားတိုင်ပင်တဲ့သူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါလေ နံပါတ်10ကတော့မိမိရဲ့လွတ်ရွေစာပြောကြားအပ်တဲ့စကားတွေကိုတခြားသူတစ်ပါးအောင်မပြောကြဘဲလွတ်ရွေထားတဲ့သူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါလေနံပါတ်7ကတော့အရှင်မင်းကြီးမိမိကောင်းတဲ့အလုပ်တွေကိုလှုပ်ဆောင်မှုကိုချီးမွမ်းနေတတ်တဲ့သူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါလေ နံပါတ်8ကတော့အရှင်မင်းကြီးမိမိဉာဏ်ပညာကိုချီးမွမ်းပြောဆိုနေတဲ့သူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါလေနံပါတ်13ကတော့အရှင်မင်းကြီးမိမိရဲ့ချမ်းသာစီးပွားတိုးတက်နေတာကိုဝမ်းမြောက်ဝမ်းသာဖြစ်နေတဲ့သူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါတယ်နံပါတ်14ကတော့အရှင်မင်းကြီးချမ်းသာစီးပွားဆုပ်ယုပ်နေတဲ့အခါစိတ်မကောင်းဖြစ်နေတဲ့သူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါတယ်
နံပါတ်15ကတော့ရှင်မင်းကြီးအစားကောင်းစားနေတဲ့အချိန်မှာမိမိကိုသတိရနေတတ်တဲ့သူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါလေ။နံပါတ်16ကတော့ရှင်မင်းကြီးရေကြုံလာရင်အားပေးစကားပြောပြီးတော့စောင့်ရှောက်ပြီးတတ်တဲ့သူဟာမိမိရဲ့မိတ်ဆွေပဲဖြစ်ပါလေ။ဒီလိုနဲ့ပညာရှိသူကမေအမတ်ဟာဗြဟ္မဏမင်းကြီးကိုမျက်စိနဲ့မြင်လိုက်ကြည့်လိုက်နားနဲ့အတံကိုကြားလိုက်ရုံနဲ့ဒါဟာယံသူပဲဒါမိတ်ဆွေပဲလို့ခွဲခြားသိနိုင်တဲ့ယံသူလက္ခဏာမိတ်ဆွေလက္ခဏာတို့ကိုဒီလိုရှင်းတင်ခဲ့ပါတော့လေ။အဲဒီကမှာတော့ဗြဟ္မဏမင်းကြီးဟာပညာရှိသူကမေအမတ်ကိုဆုလံများစွာဒေသနာကချီးမြှောက်ပါတော်တယ်ဒီကြတော့ပေါင်းလိုက်တဲ့အခါမှာပညာရှိသူကမေအမတ်ဟာဂေါရမမြတ်စွာဘုရားရှင်ဖြစ်လို့လာခဲ့ပါတော့လေ။ကဲဇာလန်းလေးကတော့ဒီလောက်ပါပဲနော်။ဒီဇာလန်းလေးကိုနားထောင်ပြီးတော့မိမိတို့အနေနဲ့အသိပညာဘုဒ္ဓတာတစ်ခုခုရရှိသွားကြတဲ့ဆိုရင်ရွှေဒုက္ခရတနာ channel ကို subscribe လေးတစ်ချက်လောက်နှိပ်ခဲ့ပေးပါဦးနော်။အားလုံးပဲကျမ်းမာချမ်းသာကြပါစေ။နောက်နေ့မှပြန်လည်ပြီးတော့ဆုံတွေ့ကြမယ်နော်။